ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ခမီဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတကာနိုင်ငံတိဆောက်ရာမှာစီကန်းဆိုတာလည်းအဓိကအခြေခံကြတဲ့ကဏ္ဍတစ်ခုဖြစ်ပါတယ်လက်ရှိကျမတို့နိုင်ငံရဲ့မီဒီယာလောကမှာအောင်မြင်မှုများစွာရရှိနေတဲ့ MRT 4ရုပ်သံဌာနကလည်းစီးစနစ်ကျနာစွာနဲ့ဖွဲ့စည်းထားတဲ့ရုပ်သံဌာနတစ်ခုပဲဖြစ်ပါတယ်ရှင် MRT 4ရဲ့စီကန်းများစွာတွေကမှယူနီဖောင်းဝတ်ဆင်ရမယ်ဆိုတဲ့အချက်ဟာလည်းအထူးပဲကောင်းမွန်လာပါတယ်ဒါကြောင့်ယူနီဖောင်းတွေကိုဝတ်ဆင်ရင်တာဝန်ထမ်းဆောင်နေကြတယ် MRT 4ဝန်ထမ်းနေတဲ့အတူယူနီဖောင်းတွေရဲ့ပေါ်ထားရှိတဲ့သူတို့ရဲ့အမြင်တွေကိုလည်းအခုလိုပဲသွားရောက်လေ့လာခဲ့ရပါတယ်ရှင်ဝန်ထမ်းတက်ဝင်လာရင်အမတို့ဒီမှာဖွဲပါဖောင်ဖြစ်ရတယ်ဖြစ်ပြီးတော့ဝန်ထမ်းတက်ဆိုရင်ဝတ်ဆောင်မှဆုံးထုတ်ပေးတယ်တဆုံကို4,200တို့တဆုံပေးတယ်တဆုံ5,000တည်းကနေဖြတ်တယ်နောက်ပြီးတော့အမတို့ဝန်ထမ်းကတ်ထုတ်ပေးတယ်ဒီထဲဝင်ခွင့်ရဖို့အတွက်ဒီဝိဇ္ဇာဟဝါယောင်းလဲကြိုက်တယ်ပေါ့နော်ဒီလိုလိုအမဒီကိုပုံစံဒီဇိုင်းဝတ်တော့လဲအရင်လဲပျော်ရှင်တာပေါ့ကျွန်ဒီဘောင်းဝေးရမှာဆိုတော့ပြောတာပေါ့ MRT ဖို့မှာလောက်ရပြီဆိုတော့ဌာနရဲ့ကြီးကဲအနေနဲ့သူတို့ကတော့ဟိုပါပေါ့အများတန်းယူနီဖောင်းဝေးလို့အဆင်မပြေတဲ့အခါရှိတယ်ဟိုကလူကြီးတွေပါလာလို့ရှင်တခြားတွေ့ကြရတွေပါကြောက်အများတန်းယူနီဖောင်းလေးနဲ့ကြောက်မကောင်းဟိုသူနဲ့သူတို့နဲ့လိုက်ဖက်မဲ့ပုံစံဝေးကြတော့ဟုတ်လို့ပြောအင်္ဂုဆိုရင်တော့ဒါမျိုးဝါတွေဝတ်ကြတယ်ရှိုးဝဲတွေကြရင်တော့အညိုပေါ့မျိုးပြောင်းပါတယ်အခုဆိုရင် MRT 4ရဲ့ဝတ်စုံမျိုးမျိုးတွေအကြောင်းကိုပရိသတ်များသိရှိရလိမ့်မယ်လို့မျှော်လင့်ပါတယ်ရှင်ဝတ်စုံတွေဘလို့ပဲမျိုးစားပြောင်းပြောင်း uniform ဆိုတဲ့စည်းကမ်းပေါင်းထဲမှာMRT 4ဖွဲ့သားတွေကို့တာဝန်နဲ့ကိုကြိုးကြိုးဆဆထမ်းဆောင်နေကြတဲ့အပြင်ယူနီဖောင်းတွေကြောင့်မိမိကိုယ်ကိုယုံကြည်မှုရှိလာပြီးအများရဲ့အလဲမှာဂုဏ်ယူဝင်ကြွားစွာနဲ့ယူနီဖောင်းတွေဝတ်ဆင်နေကြတာကိုလေ့လာရိုက်ကူးရင်းကျမတို့ရဲ့အစီအစဉ်ကိုအဆုံးသတ်လိုက်ရပါတယ်ရှင်